အားလုံးပဲမင်္ဂလာပါယင်းနေ့ပြောပြမယ့်အကြောင်းအလေးကတော့ကျွန်တော်တို့ Redmi ဖုန်းတွေမှာကျွန်တော်တို့အောက်ကနေစကွန်ကိုဒီလိုတင်လိုက်ရင်ကျွန်တော်ပြသလိုမျိုးဒီလိုစာမျိုးတွေပေါ်လာမယ်ပြီးတော့ဒီဘက်ဘေးဘက်ကိုဆိုရင်အဲ့တော့ခုလိုစာမျိုးတွေပေါ်လာမယ်ပေါ့အဲ့တော့ဒီလိုစာမျိုးတွေမတွေ့ကြဘူးဆိုရင်ဖျောက်တဲ့နည်းလေးဖြစ်ပါတယ်โอเคအဲ့ဒါဒီခုဗီဒီယိုလေးကိုစလိုက်ကြရအောင်ပထမဆုံးအနေနဲ့အဲ့တော့ဖုန်းရဲ့ setting တွေကိုသွားပါမယ်โอเค setting နဲ့ရောက်ပြီဆိုရင်ကျွန်တော်တို့ home screen ဆိုတာလေးကိုရှာပါမယ်โอเค home screen ကိုတွေ့ပြီဆို home screen ကိုနှိပ်ပြပါမယ်โอเคခုလေးတွေ့ပြီဆိုကျွန်တော်တို့အဲ့တော့ app box ဆိုတာလေးကိုကျွန်တော်တို့ဒီခလုတ်လေးကိုပိတ်ပေးပါโอเคအဲ့တော့ဒီလိုပေါ်လာပြီဆိုကျွန်းအော်ကိုနှိပ်ပေးပါโอเคအဲ့လိုလေးနှိပ်ပြီးပြီဆိုရင်ကျွန်တော်တို့နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ဒီ home screen ဆိုတာလေးကိုတစ်ချက်နှိပ်ပေးပါโอเคဒီရောက်သွားပြီဆိုကျွန်တော်တို့အဲ့တော့ switch on the home screen ဆိုတာလေးကိုတစ်ချက်ပြန်နှိပ်ပေးပါโอเคခုလိုလေးပေါ်လာပြီဆိုကျွန်တော်တို့ဒီနန်းဆိုတာလေးကိုကျွန်တော်တို့ပြောင်းပေးလိုက်ပါโอเคဒါဆိုရင်တော့မိတ်ဆွေတွေရဲ့ကျွန်တော်ပြထားသလိုပဲမှန်ပြင်မှာမပေါ်ကျင်တဲ့ຢာလေးတွေမပေါ်တော့မှဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်